ဘေဂျေဝန်ဆောင်မှုလုံငန်းမိုဘိုင်းပေးမတ်စနစ်ကိုအသုံးပြုပြီးဌာနဆိုင်ရာရဲ့ငွေပေးငွေယူကိန်းဓာတ်တွေမှာအသုံးပြုခွင့်ရရရင်အဆို့ကိုပြည့်တုလွတ်တော်မှာစနစ်တော်မှာဖြစ်တယ်လို့သိရပါတယ်မြန်မာနိုင်ငံအတွင်းရှိပြည်သူများစီးပွားရေးလုပ်ငန်းများနဲ့အကျုံးဝင်ပသက်သူများအလုံးဟာ ငွေကြေးဝန်ဆောင်မှုလုပ်ငန်းမိုဘိုင်းပေးမန့်စနစ်ကိုအသုံးပြုပြီးဌာနဆိုင်ရာများရေငွေပေးငွေယူခံတာများမှာအသုံးပြုခွင့်ရရယံပြည်အောင်စုအစိုးရအတိုက်တွန်းသောအစိုးရကိုမေလ16ရက်နေ့ကတည်နေမဲဆန္ဒနယ်မှာပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးဆိုင်ဦးခန့်ကပြည်သူ့လွတ်တော်မှာဖက်ကြားတင်သွင်းသွားခဲ့တာဖြစ်ပါတယ်။ ကျဲအစုံနဲ့ပတ်တဲ့တမူးမဲစနာနေမှာပြည်သူ့လွတ်တော်ကုတ်စလဲဦးနေနိုင်ဦးမထောက်ခံသွားခဲ့ပြီးအစိုးကိုဆွေးနွေးဖို့အတွက်လွတ်တော်ရဲ့သဘောထားကိုတောင်းခံရမှာလွတ်တော်ကသဘောတူတဲ့အတွက်ဆွေးနွေးတော့မှာဖြစ်တယ်လို့လည်းကြားပါရတယ်။အစိုးပါအစိုးကိုပြည်သူ့လွတ်တော်ကုတ်စလဲဦးဆိုင်ဦးခမ်းကဖတ်ကြားရမှာနိုင်ငံတကာရဲ့လူမှုရေးပညာရေးကျန်းမာရေးစီးပွားရေးအဖက်ဖက်မှလူဆန်အားဂုဏ်ထောက်စွာနဲ့အလဲမြအဖွင့်ဖြူတို့တက်ဖို့အတွက်ဆောင်ရွက်ရမှာဤပညာရေးရဲ့အထောက်အကူရယူဆောင်ရွက်တဲ့အခါထိရောက်ပြီးအလုံးအေးကြီး ဒါကြောင့်ဒါကြောင့် e-government အပေါ်ဝဲ ICT ဤပညာစနစ်တွေဖြစ်တဲ့ mobile payment တွေကိုအမှန်တကယ်လက်ခံကျင့်သုံးသွားနိုင်ရန်မြန်မာနိုင်ငံရဲ့လက်ရှိအခြေအနေကလျင်မြန်စွာရုံထွက်နိုင်မှာဖြစ်ကြောင်းဒါ့အပြင်အစိုးရရဲ့ရည်ညွှန်းရီကိုပုံမိုးပြီးမြန်ဆန်ချောမွေ့စွာလည်ပတ်စေပြီးတစ်ချိန်တည်းမှာပြည်သူဝန်ဆောင်မှုလုပ်ငန်းတွေကလည်းပုံမိုးပြီးထိရောက်လွယ်ကူမြန်ဆန်လာမှာဖြစ်ကြောင်းသိရပါပါတယ်။ အပြည့်မိုဘိုင်းဖုန်းမှာမိမိခိုင်းဆောင်ထားတဲ့လက်ကင်ဖုန်းကိုအသုံးပြုပြီးငွေပေးချေခြင်းငွေလက်ခံရယူခြင်းပြုလုပ်တဲ့စနစ်ဖြစ်တဲ့အဲ့တော့ငွေသားကင်ဆောင်ရေးငွေပေးချေရခြင်းထက်ပိုမိုကောင်းမွန်တဲ့စနစ်ဖြစ်ကြောင်းမြန်မာပြည်သူများအတွက်မြန်မာအင်္ဂလိပ်နှစ်ဘာသာနဲ့အသုံးပြုနိုင်ပြီးလေယာဉ်လက်မှတ်အဝေးပြေးကားလက်မှတ်မီးရထားလက်မှတ်မြို့ပဲရထားနဲ့တက်စီကားများကိုအလွယ်တကူငွေပေးချေနိုင်မှာဖြစ်တဲ့အပြင်ဟိုတယ်ကစားသောက်ဆိုင်ဆက်တုံးစီဖြည့်ခြင်းရင်းနှီးနှောင်းကတိုဂိတ်ဖြတ်သန်းတာဖုန်းဝေးဖြည့်ခြင်းစူပါမားကတ်များမှာဈေးဝယ်ခြင်း၁၀စစ်မီတာ ဆောင်ကျေစားတဲ့ကိစ္စများမှအလွဲတကူဆောင်ရွက်နိုင်မှာဖြစ်တယ်လို့လည်းပါရှိပါ ware ။လာမယ့်အနာဂတ်ကာလမှာမြန်မာနိုင်ငံရဲ့လူမှုရေးစီးပွားရေးလုပ်ငန်းများနေရာမရွေးဒေသမရွေးအချိန်အခါမရွေးအွန်လိုင်းကနေတည်းဆက်၎င်းတို့လိုအပ်တဲ့ဝန်ဆောင်မှုများတည်ငြိမ်အချက်အလက်များကိုလွယ်ကူစွာရယူနိုင်တော့မှာဖြစ်ပြီးမြန်မာနိုင်ငံမှာလက်ရှိအချိန်မှမိုဘိုင်းစင်ကတ်များအရေအအတွက်တန်းပေါင်း60ကြော်ဖြန့်ကျက်ထားပြီး၎င်းမအရွယ်ရှိတဲ့ကွန်ပျူတာငယ်တက်ဘလက်အရေအအတွက်တန်း30ဝင်ချင်ဟာကြည်တူလူလူအကြပျက်နှက်သုံးဆွဲနေပြီးဖြစ် အဲ့အတွက်ကြောင့်အားထလာတဲ့အခြေကအဆောက်အဦတွေဖြစ်နေတာကိုတွေ့ရှိရတယ်လို့လည်းအဆိုမှာပါရှိပါတယ်